Hello, Bingla. Okay, I'm going to do a general five my solution. Text area, John Lilla. Text area, Sura. Dilu Sada, Mia, Yachine, multiple lines, Yachine solution. Me so general. Text area, elements code. Don't be with the bureau. Tire Goma solution, Goma found elements look correct. Found dream of a year. The girl I found a cool lot of Mambale, Yala, Sura, Yari, Me so general page label. Design I dime bomb. I'm going to go to area found element, Lobby, so general found him at here. ပြီးတော့ဗာလဲဆိုတော့မိတ်ဆွေကျွန်တော်နောက်ထပ်နောက်မိတ်ဆွေကျွန်တော်အရင်ကျွန်းကျင်လာတဲ့ PHP စင်တရောက်တဲ့ဆိုလို့ရှိရင်အဲ့ဖောင်နံပါတ်လောက်တာလीเนาะโอเคဒါပေမဲ့အခုတော့ဒီအဲ့ ရယ်ဆလက်အော့ပရှင်ဖြစ်လဲဆိုတော့အဲ့တော့မိတ်ဆွေကျွန်တော်ဒါကြီးကကမှာကောင်းမှုဝင်လိမ့်မယ်ဒါပေမဲ့မိတ်ဆွေကျွန်တော်အဲ့ဒါမစင်စားနဲ့ဒီမှာ select ဆိုတဲ့ tag တစ်ခုရှိရဲ့သူ့မှာ page တစ်ခုရှိရဲ့ select အဖွင့်ရဲ့အပေးရဲ့ဒါ opening tag ဒါတော့ closing tags လို့ခေါ်တယ် ဒီနေ့ကျွန်တော်မိတ်ဆွေကျွန်တော်တီးပြီးပါတယ်အဲ့တော့ပြောချင်တာဒီ select ဆိုတဲ့ element ထဲမှာ options ဆိုတဲ့element တွေကလေးပါလာတယ်အဲ့ option လေးဒီမှာ opening tag ရှိတယ်လို့ closing tag ရှိရဲ့ကြားမှာမိတ်ဆွေကျွန်တော် option option မှာဆိုလို့ရှိရင် attributes တခု value ဆိုပြီးရှိမယ်လို့လောစင်မှာမထည့်သေးဘူးမိတ်ဆွေကျွန်တော် option မှာမိတ်ဆွေကျွန်တော်ဒီမှာတန်ဖို့ရိုက်ထည့်လို့ရတယ်MYANMR မြန်မာဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီမှာကြည့်ကြည့်လိုက်ပါဘယ်လိုလဲပေါ်လာလဲဆိုတော့မြန်မာဆိုပြောပေါ်လာအဲ့တော့မိတ်ဆွေကျွန်တော်တခုတည်းမလို့မိတ်ဆွေကျွန်တော်တခုတွေပဲပေါ်လာတယ်ကျွန်တော်ဘာထည့်ထားလဲဆိုတော့ USA UK Japan Korea အဲ့တော့မိတ်ဆွေကျွန်တော် UK မိတ်ဆွေကျွန်တော်တုံးခုလုတ်ပြမိတ်ဆွေကျွန်တော် refresh လုပ်ကြအောင်ဒီကောက်မှာဆိုလို့ရှင်မြန်မာတကူပဲပေါ်လာတယ်အဲ့ဒါလေးထူးခြားချက်ပေါ့ refresh မိတ်ဆွေကျွန်တော်ဒီမှာနှိပ်လိုက်တော့မိတ်ဆွေကျွန်တော် USA ပြေးလို့ရတယ် UK ပြေးလို့ရတယ် ဒါတော့ select တော့မိုက်တယ်နော် select element ကဆိုလို့ရှိရင် drop down list တကူကိုမိတ်ဆွေကျွန်တော်ဖန်ပြီးပို့တုံးတယ်တဲ့မိတ်ဆွေကျွန်တော်ဒီမှာ select element လေးကိုမိတ်ဆွေကျွန်တော်အစအစဆုံး ဒီဆောက်တဲ့အခါမှာမိတ်ဆွေကျွန်တော်ပြန်ဖြတ်ကြည့်လိုက်ဒရော့ပ်ဒေါင်းကိုသူကသူကစပြီးတော့ဟိုဟာဖန်တီးပေးရတယ်ဒီမှာဒရော့ပ်ဒေါင်းလစ်တကူကိုဖန်တီးပေးရနော်အဲ့တော့မိတ်ဆွေကျွန်တော်ပြန်ထည့်ပေးလိုက်မယ်ပြီးတော့တူကဒီ option ကဆိုလို့ရှိရင်တဲ့တည့်ရမလားသူကဘာလို့လုပ်လဲဆိုတော့ option ကဆိုလို့ရှိရင်တဲ့select လုပ်လို့ရတဲ့ option လေးကသူကဖန်တီးပေးရတယ်အဲ့တော့မိတ်ဆွေကျွန်တော်ဒီမှာ option
င်တဲ့ဒါ default အနေနဲ့ select လုပ်ပေးရတယ်မိတ်ဆွေကျွန်တော်မြန်မာဆိုလို့ရှိရင် select လုပ်ပေးတယ်မိတ်ဆွေကျွန်တော်ကမြန်မာနိုင်ငံမှာလို့မြန်မာကိုဟိုဟာဦးစားပေးပြီးတော့လုပ်တာမဟုတ်ထားတော့ကိုရီးယားကိုအပေါ်ဆုံးမှာထားကြည့်လိုက်ပါလားကိုရီးယားအပေါ်ဆုံးမှာထားကြည့်လိုက်ကိုရီးယားအပေါ်ဆုံးမှာထားရတယ်လို့ရှိရင်ဒါကိုရီးယားပထမ item option item ဖြစ်တဲ့အတွက်ကြောင့်လည်းကိုရီးယားဆိုလို့ရှိရင်ပေါ်ဆုံးမှာပေါ်လာတယ်အဲ့ဒါပြောချင်တာနော်
okay အဲ့တော့ major ကျွန်တော်အဲ့ဒါမပြောပြမှာနောက်တစ်ခါ major ကျွန်တော်ဒီမှာ value တွေထည့်လို့ရတယ်လို့ပြောကျွန်တော် value ထည့်ရဲ့ဆိုလို့ရှိရင် major ကျွန်တော်ပြောင်းလဲမှုရှိလားဆိုတော့မရှိဘူးဒါပေမဲ့ php နဲ့လုပ်လို့တဲ့ကမှာအဲ့ value ပါမှာပဲရမှာမလို့ major ကျွန်တော် value ထည့်လို့ရတယ်အဲ့ဒီမှာ korea ဆိုလို့ရှိရင် korea လို့ရမှာနော်မြန်မာဆိုလို့ရှိရင်မြန်မာလို့ရမှာပေါ့နော် okay ဟိုအဲ့ဒီ korea ဒါပေမဲ့မတူလေးရရင်နော်ဒီမှာအစားစားလုံးကိုကြည့်ရဲ့ဆိုလို့ရှိရင်ဒီမှာနောက်စားလုံးသိမယ်ပါညာကိုကြိုက်လို့ရေးလို့ရရင်နော် korea မြန်မာUSA UK ဒါရဂျပန်ပေါ့နော်သူကပြောင်းလဲမှုရှိလားဆိုတော့မရှိဘူးသူကို value ရဲ့တတ်မှတ်ရုံပဲရှိရပါတော့ဒီတိုင်းပဲနော်အဲ့တော့မိတ်ဆွေကျွန်တော်တို့နောက်တစ်ခုရှိတယ်ဘာလဲဆိုတော့မိတ်ဆွေကျွန်တော်ဒီမှာကြည့်ကြည့်လိုက်ပါမိတ်ဆွေကျွန်တော် pre selected လုပ်လို့ရတယ် selected ဆိုတဲ့ attributes ကိုတုံးပြောမိတ်ဆွေကျွန်တော် pre select လုပ်လို့ရတယ်ဒီကတော့မိတ်ဆွေကျွန်တော်ပေါ်ဆုံးမှာကြတော့မြန်မာမရှိနေဘူးကိုရီးယားပဲရှိရအဲ့ကြောင့်လည်း default အနေနဲ့ကိုရီးယားပေါ်ခြင်းတယ်default အနေနဲ့မိတ်ဆွေကျွန်တော်မြန်မာလို့ပေါ်ခြင်းတယ်ဆိုလို့ရှိရင်မြန်မာမှာအဲ့တူ select ဆိုတဲ့ဒီ attributes လေးတကူအသုံးပြုလို့ရတယ်အဲ့မိတ်ဆွေကျွန်တော် selected ဆိုရဲဟာမိတ်ဆွေကျွန်တော်ဒီမှာ select selected selected မှာမိတ်ဆွေကျွန်တော်သူ့ရဲ့ tempo ကလေး selected လို့ပဲထည့်ပေးရမယ်တဲ့မိတ်ဆွေကျွန်တော်ထည့်ပေးလိုက်တယ် refresh လုပ်တော့မြန်မာကို select လုပ်ပေးနေတယ်တလားနော်အဲ့ဒါပြောကျွန်တော်အဲ့တော့မိတ်ဆွေကိုကြိုင်ခဲ့ video file မှာပြောတယ်သူ့ရဲ့ attributes name နဲ့ attributes value ရဲ့သူ့ရဲ့ဆိုလို့ရှိရင်ဒီတကူပဲထည့်လိုက်ပါတဲ့အဲ့လိုဆိုလို့ရှိရင်လည်းအဲ့လိုလုပ်တယ် okay ဒီမှာလုပ်တယ်နော်ဝင်နောက်တစ်ခုတော့ကြည့်ကြည့်အောင်မိတ်ဆွေကျွန်တော်မိတ်ဆွေကျွန်တော်ပေါ်စီရှင်နဲ့ values ကိုရဲ site တတ်မှတ်ပြီးတော့မိတ်ဆွေကျွန်တော်လုပ်လို့ရရဲဒီမှာပေါ်စီပေါ်တာ login မှာမြန်မာလိုပဲရှိရလေမိတ်ဆွေကျွန်တော်၃ခုလောက်ပေါ်တင်တယ်ဆိုလို့ရှိရင် site တော့ပေးလို့ရရဲဘာမလဲဆိုတော့ဒီ select run နေရာမှာ site တော့ပေးလို့ရရဲမိတ်ဆွေကျွန်တော် 3 လို့ပေးကြအောင် 3 ပေးရဆိုလို့ရှိရင် Korea ရဲ့မြန်မာ USA အဲ၃ခုပေါ်လာမယ်ဒီမှာ၃ခုပေါ်လာတယ်လားဒါပေမဲ့မြန်မာလေးက select လုပ်နေဘာလို့ဆိုတော့မိတ်ဆွေကျွန်တော်ဒီမှာ selected ဆိုရဲ attributes ကိုတုံးထားလို့နော် okay နောက်တစ်ခုကဘာလဲဆိုတော့မိတ်ဆွေကျွန်တော်အခုကဘာလဲဆိုတော့ multiple attributes ကိုလေလုပ်လို့ရရတယ်အလောင်းလုပ်လို့ရရတယ်အဲ့တော့မိတ်ဆွေကျွန်တော်ဒီမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်လောလောဆယ်ကြည့်ပါတစ်ခုပဲ select လုပ်လို့ရတယ်တလားတစ်ခုပဲ select လုပ်လို့ရရဲလောလောဆယ်မှာကျတော့ကျွန်တော်ဒီ site ကိုကျွန်တော်ပြန်ဖြုတ်လိုက်မယ်အဲ့လိုပေါ်လာတာမကြိုက်ဘူးနော်မိတ်ဆွေကျွန်တော် refresh လုပ်တယ်တစ်ခုပဲ select လုပ်လို့ရရဲကွာဒီမှာ Japan Korea USA အဲ့တော့မိတ်ဆွေကျွန်တော်ဒီမှာကျွန်တော် site ဆိုလို့ရှိရင်ပေါ်လာစေချင်တဲ့ site ပေါ့ multiple ဆိုပြီးတော့ရွေးရဲဆိုလို့ရှိရင်ဒီမှာ multiple ရဲ့သူ့ရဲ့default value လေး multiply နေမိတ်ဆွေကျွန်တော် multiply လို့ရွေးရတယ်မိတ်ဆွေကျွန်တော်အများကြီးရွေးလို့ရတယ်လို့ပြောတယ်ဒါပေမဲ့ဒီတိုင်းတော့ရွေးလို့များပေါ့ဒီမှာ control ကိုနှိပ်လိုက်နော် mouse နေမိတ်ဆွေကျွန်တော် keyboard မှာ control ရှိရဲဒီမှာအများကြီး select လုပ်လို့ရပြီဒီတစ်ခါတော့အဲ့တော့မိတ်ဆွေကျွန်တော် multiply ကို select or multiply ကို multiply လို့ပြလို့ရှိရင်ပေါ့မိတ်ဆွေကျွန်တော် attributes name နဲ့ value တူတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တစ်ခုပဲ multiply လို့ပြလိုက်တယ်ရရတယ်နော်အဲ့လိုပုံစံလေးပေါ့နော်ဒီလိုပေါ့လေနော်အခုတော့ငူရေးလို့ရတယ်မှာ control တော့နှိပ်ရမှာเนาะ keyboard က control အဲ့တော့မိတ်ဆွေကျွန်တော်လူတယောက်ကနိုင်ငံနှစ်နိုင်ငံသုံးနိုင်ငံမှာနေပါတော့မဟုတ်တာတွတ်တနိုင်ငံမှာပဲနေရမှာလို့မိတ်ဆွေကျွန်တော်တခုပဲလုပ်လိုက်တော့မယ်ဒီလိုเนาะ okay तू ကဘာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒီမှာ id တခုပေးလိုက်မယ် id ကဘာလဲဆိုတော့ country c o u n t r y country လို့ပေးလိုက်မယ် name ကိုလည်းမိတ်ဆွေကျွန်တော် country လို့ပေးပေါ့ name ဒါတွေကပါတင်တဲ့ attributes တွေလို့ပြောရလေ c o u n t r y country အဲ့တော့မိတ်ဆွေကျွန်တော်ဘာလဲဆိုတော့level တခုပေးလိုက်မယ် LBL level ဒါကတော့ country ပေါ့မိတ်ဆွေကျွန်တော် user နေရဲ့ country ပေါ့ country country okay နော် okay အဲ့တော့မိတ်ဆွေကျွန်တော်ဒီမှာ br လေးတစ်ခါဆင်းလိုက်မယ် br ဆင်းတယ်ဆိုလို့ရှိရင်ဒီလိုလေးရလာ okay အဲ့တော့မိတ်ဆွေကျွန်တော် level မှာပါတခုပါမလဲဆိုတော့ for တခုပါတယ်မိတ်ဆွေကျွန်တော် id level ကlevel မှာ share for ရဲ့ tempo ဒီ id က share ဟာနဲ့တူရမယ်နော်မိတ်ဆွေကျွန်တော်အဲ့လိုတူမှပဲဒီ level ကိုနှိပ်တဲ့အခါမှာဒီနားမှာဒီလိုလေး select သွားဖြစ်နေတယ်လားโอเคဒါကပါလဲဆိုတော့မိတ်ဆွေကျွန်တော် select attribute select element ပဲဖြစ်ပါတယ် select element ဆိုတော့မိတ်ဆွေကျွန်တော်တခုကိုရွေးချင်တဲ့အချိန်မှာမိတ်ဆွေကျွန်တော်တုံးတာအဲ gender နဲ့ gender လေးလို့လို့လို့ရတယ်လေ male နဲ့ female ကိုဒီလိုပုံနဲ့ရွေးခိုင်းလို့ရတယ်ဒါပေမဲ့ gender တွေလောက်တဲ့အခါမှာတော်တော်များများတော့ဒီတိုင်းပဲလောက်တယ်ပေါ့နော်အဲ radio တုံးတယ်မိတ်ဆွေကျွန်တော်တခြားဟာတွေပေါ့နော်အဲရွေးကြတခုပဲပါလာရဆိုလို့ရှိရင်ဒီလိုလေးတုံးတယ်ပေါ့နော် select လေးနဲ့โอเคဒါမိတ်ဆွေရနားလိမ့်မယ်လို့ကျွန်တော်ထင်တယ် form element တခုပေါ့နော်နောက် video file မှာတခြား font element တွေကြောင်းမိတ်ဆွေကျွန်တော်လေ့လာမယ်ပေါ့နော်ဒီ video file ရတော့ဒီမှာပဲကျွန်တော်ခဏကြီးရက်မယ်အားလုံးပဲရှိပါ